FBI ရဲ့အလို့ရှိစီးရင်ကထိပ်သီးမိုးရေရာစာတယောက်မင်္ဂလာပါပကံအထက်ထိမှတ်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်လူဆိုတာနှစ်မျိုးပဲရှိပါတယ်လူကောင်းရင်လူဆိုးရေပေါ့အဲ့ဒီထဲမှာကိုမပါဖို့အရေးကြီးပါတယ်အကြောင်းရိုက်သွားကြမယ်ထင်ပါတယ်တကယ်တော့ကောင်းပြီဟေဆိုရင်လေလူတွေကကိုယ်စီကနေအမြဲအကောင်းကြီးပဲမျှော်လင့်တတ်တာကိုဗျဒီတော့ဆိုးတာကောင်းသလားဆိုရင်မဟုတ်ပြန်ပါဘူးဘာပဲဖြစ်ဖြစ်နှစ်ခုလုံးကတော့သူနည်းသူဟန်နဲ့နာမည်ကြီးကြတာပါအဲ့ဒီတဲကမှနာမည်ဆိုးနဲ့ဟောလိဝုဒ်မင်းသားနေနေနာမည်ကြီးတဲ့ FBI ရဲ့အလို့ရှိစီးရဲမှာထိတ်ဆုံးကနေပို့ဆွဲထားတဲ့ကမ္ဘာအမောင်းလောကချမ်းကကျိုးကင်သမားတဦးကြောင့်တင်ဆက်ပေးကြပါတယ်။သူဘယ်သူလဲမပြောပြခင်မှာမကြာခင်ကာလလောက်ကမှရွရွတဲတဲဖြစ်သွားခဲ့တဲ့ကိစ္စတခုဖောက်တည်ချရပါဦးမယ်။ခုနှစ်လပိုင်း25ရက်နေ့ကတက်ဆက်ပြည်နယ်ရဲ့ Albert Zucca Prophet လေရင်ကွင်းစီကိုပိုင်ရှင်ဘယ်သူမှမသိရတဲ့လေရင်တစ်စီးကစိုက်ကက်လာခဲ့ပါတယ်။လေရင်ပေါ်ကလျှို့ပတ်စမ်းကြည့်တဲ့လူသားကတော့ဒီနေ့စီစဉ်ရင်မင်းသားကြီးပါပဲ။တူတက်ထုတ်ထားတဲ့ RAN တစ်ခုထဲကနေဒေါ်လာ15သန်းတန်ကြီးရှိပါတယ်ဒီလောက်အသေးအံဂဲမှန်လိုက်နေတာမမီဘူးလားဆိုတော့ဟုတ်ကဲ့တွေးထားတဲ့အတိုင်းပါပဲသူ့ကိုလူမြင်ကွင်းမှာမတွေ့ရတော့တော့15နဲ့ကျော်ခဲ့ပါပြီဒီလိုဆိုရင်နေ့အကြကြီးပုံနေနိုင်လေဆိုကြတဲ့ကသူ့ရဲ့အာနာဆက်ကို short တွက်လို့တော့မရပါဘူးအတတင်စင်းပြပိုင်းဆိုင်မှုနဲ့10ဘီလီယံရှိပြီးတော့ကမ္ဘာအကြီးဆုံးရာဇဝတ်ဂိုင်းကြီးရဲ့ကျိုးကန်ခြေလေသူတူလေးဖြစ်နေပြန်ပါတယ်မင်းသားကြီးနာမည်ကတော့ Ismail Sabana ကဂါရှာလို့ခေါ်ပါတယ်လူတွေကတော့ Almayo လို့လည်းသူသိကြပါတယ်သူနဲ့ပတ်သက်ပြီးတော့တိရတဲ့တဲ့င်းချက်လက်တွေကတော်တော်ရှားပါတယ်။သူ့တဲ့ပုံဆိုရင်လက်တဆုပ်စာပမာဏအထိပဲအာနာပိုင်နေမှာရှိကြပါတယ်။ဒါတော့မှလွန်ခဲ့တဲ့15နှစ်ကပုံနေပါ။2018ခုနှစ်ကအယ်မန်ယူတီကတဲ့င်းစာကောင်းကြီးပိုင်ကိုမောင်ပိုင်စီးခဲ့ပါတယ်။ကိစ္စကဘယ်လိုလဲဆိုတော့ဒီလိုပြ။ဇင်နလိုဝါကာတဲလို့တိကြတဲ့မက္ဆီကိုမိုးရေကိုင်းကိုကြားပူကြလာ။မကြားဘူးတော့သူကြောင့်နည်းရှင်းပြမယ်။မက္ဆီကိုအခြေဆက်ကာတဲကိုင်းကမိုးရေစေနဲ့ပတ်သက်သမျှပစ္စည်းတွေကိုအမေရိကန်စီကိုအဓိကတင်ပို့နေတဲ့ပြင်မရေစီကြောင်းကြီးဖြစ်တဲ့အပြင်ငွေဖြူငွေမဲခွာချတာငွေတူးလောက်တာနဲ့တခြားရာဇဝတ်မှုပေါင်းများစွာနဲ့လားရအောင်မြင့်တခုလို့ပြောရင်လေမမားပါဘူးဒီကိုင်းရဲ့ခေါင်းဆောင်ကတော့အယ်ချာပိုလို့လူတွေသိကြတယ်ဂျိုဝါချင်းဂမ်မိုလိုအရာပါသူ့ကိုအာနာပိုင်နေဘက်ကနေနှစ်ကြိမ်ထက်မနေဖမ်းမိခဲ့ကြပေမဲ့အစီအစဉ်ကောင်းမှုကြောင့်ပဲလွတ်မြောက်ခဲ့ပါတယ်2016ခုနှစ်ဇန်နဝါရီမှာပဲတတရချင်းဖမ်းမိခဲ့ပြီးတော့2019ခုနှစ်မှာအမေရိကန်တရားရုံးကနေရာဇဝတ်ပြစ်မှုပေါင်းများစွာဖြစ်တဲ့အတွက်တသက်တကျုံထောင်ထဲချလိုက်ပါတယ်အဲ့ဒီလိုပဲတရားရင်ဆိုင်တဲ့အတော်တွေမှာအယ်ဘတ်ချီနိုပြောခဲ့တာကသူ့ဟာလူတွေထင်တယ်လို့ဒီကိုင်းရဲ့အခရာတရားမဟုတ်ဘဲနဲ့နာမည်ခံနေရုပ်တက်တက်လေးလိုပဲဆိုခဲ့တာပါသူ့ရဲ့တွေးဆိုချက်တွေအရာရောတခြားဖြစ်နိုင်ခြေတွေနဲ့ပေါင်းစပ်လိုက်တဲ့အခါမှာအယ်မယူဟာဆန်နာလိုဝါကာတဲကိုင်းရဲ့ကျိုးကင်သူဖြစ်မယ်ဆိုပြီးယူဆချက်ထွက်လာပါတော့တယ်အချက်အလက်တွေမှာတော့အယ်မယူဟာဆန်နာလိုဝါရဲ့ co-founder တဦးဖြစ်တယ်လို့လည်းဆိုထားပါတယ်ကမ္ဘာမွေးရေးလောကမှာစေစုနဲ့နှစ်ခုလောက်ထိနောက်ွယ်ကနေတိတ်တိတ်လေးခြေလေကစားနေသူပေါ့အချာပေါ်နဲ့မတူတာကအမိုင်ယူကလူရှိသူရှိထွက်တာရှားတယ်လို့သူနဲ့ပတ်သက်တဲ့တဲ့င်းနေရာလေဘာမှတိကျရရတယ်ဆိုတော့မရှိပါဘူးသူ့တက်ငငယ်ကလေးကဒီလောကကိုဝင်ရောက်ခဲ့တာဖြစ်ပြီးတော့မက္ဆီကိုစီးကနေအမေရိကန်တိုင်းနိုင်ငံလုံးကိုပေးနိုင်ဖြန့်ချီနေသူဖြစ်ပါတယ်ဆင်နာလိုဝါကာတဲမှတိုင်ခင်ကလေးကမက္ဆီကိုမြေအောက်လောကရဲ့ဘယင်တစုဖြစ်တဲ့ဂွာတလာဂျာရာကာတဲကိုင်းနဲ့ပူးပေါင်းဆောင်ရွက်မှုတွေရှိခဲ့ပြီးတော့အဖွဲ့ဝင်မဟုတ်ပေညာစီနီယာကာတဲရဲ့အတွင်းရွေးတွေမှာနည်းနည်းရှန်းရှန်းပါဝင်ပတ်သက်နေခဲ့တာပါဂွာတာလာဂျာရာကာတဲကိုင်းကြီးအရင်ရင်လဲလဲနဲ့ဖြစ်လာတဲ့နောက်မှာဇက်တိုက်ဆိုသလိုဆင်နာလိုဝါကာတဲကိုင်းကပေါ်လာပါတယ်။စာအုပ်တီထောင်တဲ့သူတွေကကျွန်တော်တို့သိပြီးတဲ့အတိုင်းပါပဲ။ဂွာတာလာဂျာရာကာတဲရဲ့ပြိုလဲပုံတမိုင်းကလေးစိတ်ဝင်စားဖို့ကောင်းပါတယ်။အဲ့ဒီဖြစ်ပျက်ကမက္ဆီကိုရဲ့အမေရိကန်နိုင်ငံနှစ်နိုင်ငံကြားမှာမူရီတိုက်ပွဲကြီးစတင်ပေးလိုက်သလိုဖြစ်သွားပြီးတော့နှစ်ဖက်လုံးအထိနာခဲ့ပါတယ်။1985ခုနှစ်မှာဂွာတာလာဂျာရာကိုင်းသားတွေက DEA agent Kiki Camarena ဆိုသူကိုပြန်ပြီးဆွဲပြီးတော့တပ်ဖြတ်ခဲ့ပါတယ်။အကြောင်းကတော့ဂွာတာလာဂျာရာရဲ့ဘီလီယံချီတဲ့အစီအစဉ်ကြီးတစ်ခုကိုကဘာတိအောင်ဖော်ထုတ်ခဲ့တဲ့အတွက်ပါအဲဒီကစလို့အစိုးရနှစ်ရက်နဲ့တိုက်ပွဲဆင်နွှဲလာလိုက်တာဂိုင်းရဲ့ထိပ်သီးလူ၃ယောက်ပြင်တခြားအရေးပါအရာရောက်တဲ့သူ၁၂ယောက်ကိုလက်ရဖမ်းဆီးနိုင်ခဲ့ပါတယ်ဒါဟာဂွာတလာဂျာရာကာတဲကြီးရဲ့နေဝင်ချင်းဖြစ်တယ်လို့ဆန်နလိုဝါကာတဲရဲ့ရောင်နေတန်းစအမွေးစအာယုံတက်ချင်လေဖြစ်နေခဲ့ပါတယ်ဂွာတာဂိုင်းဟာအုပ်စု၃စုအဖြစ်နဲ့ပြိုကွဲသွားပြီးတဲ့အခါမှာအုပ်စုတစ်စုစီကဒေဒေချင်းမူရစ်ဂိုင်းတွေအဖြစ်နဲ့နောက်မှတီးခြားရက်တီလာကြတာပေါ့ပထမအုပ်စုကတော့အမယူတို့ရဲ့ဆင်နလိုဝါဂိုင်းမှာနောက်တစ်ခုကတော့တီဂျေနာရာကာတဲနဲ့ဂျူရက်စ်ကာတဲတို့ပဲဖြစ်ပါတယ်။သုံးစုကလည်းတကောင်နဲ့တကောင်မတည့်ကြပါဘူး။အမောင်လောကကပလင်လူပွဲကြီးအတွက်လည်းအခြေအနေပြန်ဆိုင်နေကြပါတယ်။အမယူနဲ့အယ်ချာပိုကတငယ်ချင်းတစ်ယောက်ပါ။ပြီးမှလုပ်ငန်းတူတွဲလို့ရာကနေအစင်ပြေကြပြီးတော့အမယူတယောက်ကချာပိုဂိုင်းနဲ့ကိုဝင်ချလာတာပေါ့။သူတို့နှစ်ယောက်လုံးကခဏခဏတင်းမင်းနှခမ်းဝနင်းကြရပါတယ်။လှုပ်ချံခံရတာလည်းအကျဉ်းချင်းပါပဲ။အဲ့ဒီလိုပြင်းထန်တဲ့ဂိုင်းသုံးဂိုင်းကြားကပြန်ဆိုင်မှုတွေပြီးမှဆင်နလိုဝါတယောက်အောင်မြင်မှုတတဖို့ကိုစောင့်ချသွားခဲ့ပါတယ်။စောစောကပြောခဲ့သလိုပဲအယ်ချာပိုကထောင်ထဲအပြင်ကိုအင်ဦးချမ်းပြည်လိုဝင်ထွက်လုပ်နေရတဲ့သူဖြစ်တာကြောင့်သူ့ထောင်ထဲမှာစိမ်းကြနေတဲ့အချိန်မှာဂိုင်းနဲ့ကိစ္စမှန်သမျှကို MIU ပဲဦးစီးဦးဆောင်ပြုလုပ်ပေးရပါတယ်။ဒါပေမဲ့ MIU တရားတငယ်ချင်းပေါ်တက်စာရှိတယ်ဗျ။ဘယ်တော့မှခေါင်းဆောင်ယာဒူးကိုမောင်းပိုင်မစည်းခဲ့သလိုအယ်ချာပိုပဲဟင်းဝါလို့ပြန်လာတာနဲ့ယာဒူးပြန်လွှဲပေးတာပါ။အဲ2016တုန်းကပဲဟင်းစားဖို့ဝင်သွားခဲ့တာတက်တက်စာ free နဲ့ညားသွားတာတော့အယ်ချာပိုကကံမော့ဗျ။ပ
ပြောရရင်MIU တယောက်ကကွက်ကြုံမြင်ခဲ့တယ်ပဲသုံးသက်ရမှာပါဒီဘေးတွေကြိုးတီးခဲ့လို့ပဲခေါင်းဆောင်နေရာကိုမယူခဲ့တာများလားပေါ့အယ်ချာဘူကိုစတီလက်ကောက်ဆူပီးလိုက်ကြပြီးနောက်မှာ FBI ရဲ့ပြင်မှတ်ကMIU စီဦးတီလာတယ်သူပညာဒီလန်နဲ့ဒီကီထင်းသလောက်တော့မချုံးမွေးခဲ့ဘူးပေါ့ဗျာစင်နာလူဝါတော်မှပဲအစောင်းပေါင်းထက်ထက်ချပြီးတော့ကိုပိုင်စခန်းတီးဆောက်နေတိုင်းနဲ့ MIU မှာတော့ကိုပိုင်စစ်တပ်တစ်ခုတော့ပိုင်ဆိုင်ထားပါတယ်အယ်ချာဘူနဲ့ဘာကွာလဲဆိုတော့သူကဟိုတယောက်လိုအတန်းရှင်မယူတော့ပါအဲ့ဒါကြောင့်လည်းလက်ကောက်ဘေးကနေနှစ်တော်တော်ကြာကြာနဲ့ဝေးခဲ့တာဖြစ်ပါတယ် လူဘွားကြီးမှာလူရှိသူရှင်နဲ့အင်တာဗျူးပူတာဆိုလို့မှတ်မှတ်ရရတကြိမ်ပဲရှိပါတယ်အဲချာပိုဖန်းခံရပြီးတဲ့နောက်မှာဂိုင်းနဲ့ပါပြဿနာထပ်တက်လဲဆိုတော့ထုံးစံတိုင်းအာနာပဲပေါ့ဂိုင်းကောင်းဆောင်MIU ပဲဖြစ်တဲ့နဲ့ဒါပေမဲ့ဒီဟာကိုမကျင်တတ်တဲ့တကောင်သားတယောက်ကရှိပါတယ်တိတိကျကျပြောရရင်တော့နှစ်ယောက်ပေါ့အဲချာပိုရဲ့သားဖြစ်သူလော့စ်ချာပီတိုနဲ့အာဂျီဖယ်တိုတို့ပါအတက်ကလည်းင
loga gali zedor, show dabia. Danasa gugune autobala seconi animaro, Mexico anabini baga. Chabido go pansibo aquasi, tom panke jabari. Panga yabida nama de paca in bagale, lubibo. A jagan dansurali, low labido. A piano pica moody name, sonta keabari. A josacaro came back on in Mexico, mudema, biduria, atane, a miapa in yarigo. Tapia pesidali, low lava. Adilo gaysari, pinijima, emma yudo, chiangaro dane, but the bido dabia, dama, wimba gage, machu. Adilo pielabido, chabido dia, piano lari, subarobia. Tuale a pitchia, line agent, dagombia. A pay pains out of Duba like Sarava. Did you go to paint at a pedu dabali to a subido, American hangega? Paint at a free chequego, pitana library. A picaro, Belusa lesuro. Julianna Sangayani, a sap yogetrobe. Texaca, El Paso, private lay in Quincy, a mimiti lay in Sia Sakelari. Lay in them up in your parliament, the yapi made teacher Takaro, Eddie Yimbomagaba, a Lucizo, where I be in your pit at Elma unit, Chapidu Palaraba. American Yibo Chichati, Mela Bamasutu, Ugali Popo unit, Juzu library. Saint Hanego, Lagawe Kuzi, will be later rubber. Can Sura Mugabia? Mamiki no galley, Sangani Luno Bluma Sasham Yao, ho, Mimia Midole at Dali. Taka Biobudim Hobala, Emma Yue Poma, interview to Kabilu Pudesura. Interview my Biogate as a Kanto Shibari. Do any estate of BTJ and Time, town little Bumakana and Bulu Sugabari. Edilu Panka Yamago, Timalau Jodding and Aja Pajamia Jelling and Litigano Dali Panka Layari. Danabata Bido Pinaja, Dongu Shibari. Paramar Kugaro, now does some Pijano Pankanabo. Tagara Blue Bessazza, Mapiano. They did Bemishi Wobia. Now, Kugaro, Ajivaldo Dioka, FPN, and Bubamido, Chow don't like double. Mexico, my name, Medigo, Twachi Melu to his ambido, Emma Yugo, American Lazy, a dasuko gabari. Now, Jama, Siwa Kabi Lotara Pibu, Atali Pana Jarabo, Dakaro Pianaji Shibari. Dabi, Ditikuka, official story bar. Dita Abe Yugaro, Tauninga Tukune, Tuta Poyo de Pietamo, Dichamale, Yubodiga Shido Shinibari. Emma Yulo, Yelekani, Sezuni de Kujori, Pepila Ling in Aja, Ticha de Lilia de Miaguru, Madibin, and Nimaro Mahobu. Tapi, Trunia Yasas and Yigali, Tibido Manager Tata Mohotaja, Emma Yupo, Echapu Dane, Dendeside, Sila Busuraro, Mapiena Bulu Tinabari. Dazo in Balumia, Dizibo, Naganda Pami Gerali. Now song Chiacaro, Lutodo Miamia Lacantare Chapa. Chica Piani started the letter of the Tabuama. Dauro through Sila de Lienitema, Tweede Eduku Yaitara Pipari. Etema so in Sip Jury, Tetara, Tuya Palim, Pianaga, Emma Yoga, Chaka and Kayabido, American Gupala de Bobia. Emma Yashini Kurangali, Tua Chaka and Kana Yarajan, Akulu, American Go, Yaulara Pijan, Topo Yaja Tabari. Dipinaji, don't Jago Bound like Missoe, Ejapoya Taha, FBNA, a Payu Lobu, Emma Ujigo, Tempanko Dabu, Chongo Alita Bima, Jodo Badun, American Yibogo, Lakabu Sopo de Lagejari Suraba. Dido, Senalu Ganya at Dwendu, Biorago, Bianco, Katarabobia. Tasso Hungania, Pajamia, Dilo Yarali, Dwiji Messoe, and Drumitazu in Yalonga, Tony Yoni Jabari. Tugurangale Miena Trapiniaro, now song Jayamaya Pibido, Tukune Tugu Panka Yainoma, a Bianya Dadari Lobibo, Time C Cabido, Bay you located Bome. Bioyame so in Nasa Gugunedoga, Emma Udioga, Drupo Tessa Pocket de Giza, a Samaji Dale Parabo. Emma U Pansi, Kanyare Chima, Tutaka Kunasa Chani Shini Babi, a Yule Chani Bio, a Kuro, Swejabon Tachotoni, Yensani Yababi. Tubuama located Miago Bianji Meso in Luta Misho. Piesi, Darigasa, Muya Sapia. We go watch Chara did song, Pioma so mount, Dodo no Womari dancing it up. Dame, Sangani Jo Trabila de Puima, where Pegaro Shu Shibari. We jinya down in me his swing and hang the marine, see by the maria, the nemo de nido, but the niaba. Delosia Imal and hang the marches at the machine, boop you and take aya jamabo. Anabinina do jaga labilla you to chugura saying Kauji, the lago to la tanone to top and that in hang a semi boga. Cazada Maria le dunetiba. Dito Emma Yoga party quoted Teshimini, same with Zazia Gondalu. Depamali, two jiza, Sara Pude, Nanga, the Maripu, Yakon Loni Bari. The Kujira, two Mali, Sijo Yoga, Shini, the Satue, Kunine, Banya, Pound Lime, so Yame Piedanga, Echa Buddha, the Pola Wari. Dametunine, Ea, American Town, Nimes, in Jaja Nimala, Teacher of Shirabo. Daso in Senalua, Kangaro, but do the Council Mali.
မပူပါနဲ့အဲချဘူမှာတားရွေးလျောက်ရှိပါတယ်နှစ်ယောက်ကထောင်ထဲရောက်နေလေကျန်တဲ့နှစ်ယောက်ကခိုင်းဝင်ဆက်လက်ဦးစီပေါ့ဒီလိုနဲ့ပဲတန်တရားကဆက်လက်လဲပက်နေအောင်ပါပါနေတဲ့တွေကိုဖျက်သိမ်းလူဟောင်းတွေကိုကြောခိုင်းတတိယချင်းကိုထမ်းပိုးရင်ပေါ့ဟမ်မျိုးလုံးနဲ့ဖုံဝင်အောင်လို့စတာပါဗျာဒီနေ့စီစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာခွင့်ပြုပါတင်ဆက်မှုအစ်တွေကိုကြည့်ကျင်သေးတယ်ဆိုရင် channel ကို subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့အော်မေ့လို့ဗီဒီယိုလေးကိုလည်းလိုက်လို့သွားကြဖို့တတိယကြအောင်ဗျာ